โอเคว่าเสร็จแล้วพี่อ๋อดีนอกแท้ตินเสร็จไปเจอในทะเลเจ้าอย่างตะคูถ้าบาแล้วဆိုလို့ရှိရင်เนาะဒီမြောက်ကိုရီးယားပေါ့မြောက်ကိုရီးယားနေနေရတာတုံးပြန်လွတ်တင်မှုဆိုလို့ရှိရင်ဒါတနေ့တော့ဒါလွတ်ပြင်ခဲ့တယ်လေလုံမီတုံးပြန်လွတ်တင်မှုဆိုလို့ရှိရင်ကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့ရှုံချလိုက်တယ်ဆိုတော့တရင်เจ้าอย่างဒီမြောက်ကိုရီးယားနေနေရဒီတာဝေးတုံးပြန်လွတ်တင်တာနဲ့ပတ်သက်ပြီးတော့ဒီကုလသမဂ္ဂလုံခြုံရေးကောင်စီကပြင်းပြင်းထန်ထန်ရှုံချလိုက်တယ်ဆိုပြီးတော့သိရပါတယ်ဒီမြောက်ကိုရီးယားအနေနဲ့ပေါ့နော်အခုလောက်ရက်ကိုတုံ့ပြန်ဖို့အတွက်ဒီပိတ်ဆို့မှုအစ်စ်တွေပေါ့ဒါတွေကိုဆိုလို့ရှိရင်ဒီမြောက်ကိုရီးယားရဲ့လုံဆောင်မှုနဲ့ပတ်သက်ပြီးတော့ဒီထပ်မံပြီးတော့ခြောက်သွားမှာဖြစ်တယ်ဆိုပြီးတော့လည်းပဲဒီနယူးယောက်မှာပြုလုပ်ခဲ့တဲ့ဒီအေးပေါ်အစည်းအဝေးမှာကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့ဒါဖေဖော်ဝါရီလ10ရက်နေ့တုန်းကပြောဆိုခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီမြောက်ကိုရီးယားဟာဆိုရင်ကမ္ဘာမြေလေးလာရေးဂျိုဒုတလုံးကိုဒါဖေဖော်ဝါရီလ9ရက်နေ့မှာလွှင့်တင်လိုက်ခဲ့ရလည်းဖြစ်ပါတယ်မြောက်ကိုရီးယားအနေနဲ့ကဒီနျူကလ িয়ার စမ်းသပ်တာကို၄ချိန်မြောက်လုပ်ပြီးတော့ရက်ဒီရက်သတ္တပတ်အနည်းငယ်ကြာမှာအခုလိုမျိုးလွှင့်တင်လိုက်ခဲ့ရလဲဖြစ်ပါတယ်။စမ်းသပ်မှုနှစ်ခုစလုံးဟာဆိုရင်ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်နေရဖြစ်တယ်ဆိုပြီးတော့လည်းဒါသိရတယ်။မြောက်ကိုရီးယားကတော့ကမ္ဘာပလန်းတွေကိုဒုံးပျံနဲ့ဂျိုလူတလုံးလွှင့်တင်လိုက်ပြီလို့ဒါပြောကြားခဲ့ပေမဲ့လည်းဒါဟာဆိုလို့ရှိရင်ပယ်ထိန်ဒုံးကြီးနေပညာကိုစမ်းသပ်ဖို့ရည်ရွယ်တာဆိုပြီးတော့လည်းဝေဖန်မှုတွေကရှိနေတာဖြစ်ပါတယ်ရှင့်။ဟုတ်ပါတယ်။နောက်ထပ်ဆိုလို့ရှိရင်ဒီလိုမျိုးဒီတင်းမာမှုတွေပေါ့နော်ဖြစ်နေတဲ့အချိန်မှာပဲဒီမြောက်ကိုရီးယားကင်းလက်တင်းမော်တစင်ဒီဟာဆိုလို့ရှိရင်လည်းပဲဒီဆိုချောင်းကျွန်းအနာကပေါ့နော်တောင်ကိုရီးယားပိုင်နယ်ထဲကိုရောက်လာတယ်ဆိုပြီးတော့လည်းပဲတောင်ကိုရီးယားကာကွယ်ဝင်ကြီးဌာနကနေပြောဆိုထားပါတယ်။ဒီတောင်ကိုရီးယားဘက်ကဒီပြစ်ခတ်သတိပေးတာတွေလုပ်ပြီးတဲ့နောက်မှာဆိုလို့ရှိရင်တော့ဒီတင်းမောကနှစ်နိုင်ငံပိုင်နဲ့ပေါ့နော်အငင်းပွားဖြစ်ပေါ်နေတဲ့ဒီနမ်ဆက်မြင်းဘက်ကိုလည်းပဲဒါပြန်လှည့်သွားတယ်ဆိုပြီးတော့ဝင်ကြီးဌာနကတော့ပြောဆိုထားပါတယ်ခင်ဗျ။